2016ခုနှစ်မှာစတင်ဖွင့်လှစ်ခဲ့တဲ့ဝင်းကပေါ်စင်စကန်ဟာမြန်မာနိုင်ငံမှာမိဘမဲ့စင်ကလေးတွေကိုထိန်းသိမ်းစောင့်ရှောက်နေတဲ့တခုထဲသောစင်စကန်ပဲဖြစ်ပါတယ်မိဘမဲ့စင်ကလေး6កောင်ရှိပြီးတော့ဒီစင်ကလေးတွေအကြောင်းနဲ့စင်စကန်ရန်ကိုတာဝန်ရှိသူတူကအခုလိုပဲပြောပြပါတယ်မိဘမဲ့စင်လေးတွေကအခုလောလောဆယ်မှာတော့6កောင်ရှိတယ်ပေါ့နော်။အာစုစုပေါင်းရောက်ရှိလာခဲ့တာကတော့8កောင်ရှိတယ်။ဒါပေမဲ့2កောင်ကကျတော့ရက်သားလေးနဲ့ဆုံးသွားတာရဲ့။နောက်တစ်ခါကကျတော့ဒီယောဂနဲ့သေးတာရဲ့ဆိုတော့အလုံးပေါင်း8កောင်ဒီကိုရောက်လာတယ်။ပထမဆုံးရောက်လာတဲ့စင်လေးကကျတော့ဒီတစ်ထုပ်ရည်အစင်ပဲ။တစ်ထုပ်ရည်ရမှာမှသူ့အမေကယောဂနဲ့သေဆုံးသွားပြီးတော့နေပြီးတော့တစ်ထုပ်ရည်တွေဒါနေပြီးတော့ဒီရောက်ရှိလာတယ်ပေါ့နော်။အဲ့နောက်ပိုင်းမှာဒီတောစင်လေးတွေပါရောက်လာတယ်။တောစင်လေးတွေကတော့အများစုကဒီမိခင်အသက်ခံရတဲ့အတွက်ကြောင့်မို့လို့မိခင်နဲ့ကွဲပြီးတော့ရောက်လာတဲ့စင်လေးတွေကတောစင်က၄កောင်ရှိရဲ့။နောက်အိမ်စင်ကတော့၂កောင်ရှိရဲ့။အိမ်စင်ဆိုတာကတော့အမတို့တစ်ထုပ်ရည်မွေးလာတဲ့စင်ပေါ့။အဲ့ဒီစင်လေးတွေကတော့မိခင်ကယောဂနဲ့သိဆုံးပြီးတော့ဒီစင်စခန်းကိုရောက်ရှိလာဖြစ်ဆိုတော့ခုနှစ်ပိုင်းဆိုရင်စင်ရေချတာကြည့်လို့ရမယ်။နောက်တစ်ခါစင်စီးလို့ရမယ်။နောက်စင်သရုပ်ပြပွဲအဲကြည့်လို့ရမယ်။နောက်မိဘမဲ့စင်လေးတွေကိုနှုတ်ဘူးတိုက်လို့ရမယ်။နှုတ်ဘူးတိုက်လို့ရမယ်။ပြီးတော့နားနေတဲ့တွေမှာဒီနာပန်းပြေနားနေလို့ရတယ်ပေါ့နော်။နောက်တစ်ခုကကျတော့စင်တွေကိုဒီဘူဖေးအလူထာနာပြုလုပ်လို့ရတယ်။ဘူဖေးအလူထာနာကကျတော့ဒီတကယ်လို့လှူခြင်းနဲ့ဆိုရင်9000ဘိုးကနေပြီးတော့စပြီးတော့9000ဘိုးအထက်ထိဘူဖေးအလူထာနာပြုလုပ်လို့ရတယ်။ထမှန်တူချက်ပဲအစီအစဉ်ကဒီစင်ရေချတဲ့ရေချောင်းမှာကွန်ကရစ်ရေကတာဆောက်ဖို့ရှိတယ်။ပြီးခါကျဒီစင်ရေချရေချိုးတာပေါ့နော်လူရဲ့ဧည့်သည်ကြည့်ဖို့အတွက်ဒီအကြည့်စင်ပေါ့နော်အကြည့်စင်နှလုံးဆောက်ဖို့ရှိတယ်။နောက်ဟိုစင်ရိုးစုပြထားတဲ့ပြကန်းပေါ့နော်အဲ့ဒီစင်ပြလိုက်တဲ့ခုကောင်းတဲ့ပေါ်ဆောင်ရွက်ဖို့ရှိတယ်။နောက်ဒီအမိမဲ့စင်လေးလွတ်ထားတဲ့လက်စစ်ချန်စီဟိုမှာဒီအပေါ်ကနေပြောပေါ့နော်စင်လေးတွေရလှူရှားသွားလာမှုကြည့်ဖို့အတွက်အဲမျောစင်တစ်ခုဆောက်ဖို့ရှိတယ်ပေါ့အဲ့ဒါတော့ဆက်မှန်တိုးချမ်းမဲ့အစီအစဉ်ပြီးတော့အဝင်ဝမဟုတ်ဦးမှာအဝင်ဝမဟုတ်ဦးဆိုပြီးတော့ဒီဝင်းကောစင်စကန်းဆိုရဲအဝင်ဝမဟုတ်ဦးလို့ဖို့ရှိတယ်မိဘမဲ့စင်လေးတွေဖြစ်လာရှိလာခဲ့မယ်ဆိုရင်တော့ဒီအမားတို့ကဒီဝင်းကောစင်စကန်းကမြန်မာတိုင်းနိုင်ငံလုံးမှာမိဘမဲ့စင်လေးတွေရှိရင်ဒီစင်စကန်းမှာပြုစုပို့ထောင်တာဖြစ်တဲ့အတွက်ကြောင့်မို့လို့နောက်ထပ်ဟိုရောက်လာခဲ့နောက်ထပ်မိဘမဲ့စင်လေးရှိလာမယ်ဆိုရင်တော့ဒီစင်စကန်းမှာပဲဆက်ပြီးတော့ထိန်းသိမ်းသွားမယ်အစီအစဉ်ရှိတယ်